တော့အားလုံးမင်္ဂလာပါ။မင်္ဂလာ။အဲကျွန်တော်နာမည်မိုက်ကယ်ဖြစ်ပါတယ်။ကျွန်တော်ဒီနေ့ကြည့်စုခင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အတွေ့အကြုံနဲ့ခံစားချက်တွေကိုပြောခွင့်ရတဲ့အတွက်အားလုံးပေါ်မှာကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ကြည့်စုခင်းဆိုတဲ့စကားလုံးကိုကျွန်တော်ထိုင်ဝမ်ကိုသွားတဲ့ချိန်မှာဂိုရမ်မိုမစ္စတာလေးမြက်အိမ်မှာအမအုံဆုံးကျွန်တော်စပြီးကြားခဲ့ပူပါတယ်။ဂိုရမ်မိုမစ္စတာလေးကနေပြီးတော့သူရဲ့ဖျားခန်းတွေကိုပြရတယ်ဘုရားတွေအကြောင်းကိုရှင်းပြတယ်ဘုရားရှိခိုးကြီးတွေတင်ပေးတယ်တင်ပေးပြီးရင်ဒီအဲ့တော့ဘာသာပြန်သစင်ဖြစ်တဲ့ခါကျတော့အကုန်နားမလဲဘူးနော်အဲ့တော့ဒီလူစိတ်နဲ့ပတ်သက်ပြီးတော့ပဲဖြစ်လူမှုကျင့်ဝတ်နဲ့ပတ်သက်ပြီးတော့ဖြစ်တင်နန်းတစ်ခုအကြောင်းပေါ့သူအဲ့လိုတင်နန်းကောင်းတစ်ခုသူပြောပြနေတာတော့ကျွန်တော်နားလဲတယ်မကြခင်အချိန်ကလည်းမလေးရှားမှာလုပ်နေတယ်ဆိုတာမလေးရှားမှာလုပ်ပေးမယ်ဆိုတာဒါမို့ဒီနေ့လာတဲ့လူတွေအာတက်တင်လေဆိုတာပြောနေသူကမစ္စတာလေးကနေပြောတာဆိုတော့ကျွန်တော်အဆချားခဲ့ချားခဲ့တဲ့ခါမှာကျွန်တော်စိတ်ထဲမှာတော့တို့လောနဲ့စိတ်လည်းစိတ်ဝင်စားတယ်အာဘာမှလည်းမသိဘူးပြီးကျွန်တော်စိတ်ထဲမှာလည်းဒါဒီဘာသာရေးနဲ့ပဲတွေ့တဲ့ကိစ္စတစ်ခုဖြစ်မယ်လို့ထင်ပြီးတော့စိတ်ဝင်စားလိုက်စိတ်ဝင်စားလိုက်ဖြစ်တယ်အဲ့အချိန်မှာ2014မှာမလေးရှားမှာကြည့်စုခွေးတင်တန်းရှိပဲအဲ့မှာစကလုံးမအနေနဲ့ရောအကြောင်းအရာရောကျွန်တော်အတိအကျသိခွင့်ရပြီးတော့အာဘစ္စလင်းပြောခဲ့တာပဲပေါ့အဲ့တော့ကျွန်တော်စိတ်ထဲမှာစိတ်ကဝင်စားတယ်ပေါ့နော်သို့တော်လည်းပဲဗမာပြည်ရည်ဆိုလို့ရှိရင်ဒိုင်းမွန်တွေပဲတက်ခွင့်ရှိပဲပေါ့အဲ့ချိန်မှာကျွန်တော်ဒိုင်းမွန်မဖြစ်သေးတဲ့ခါကျတော့ကျွန်တော်တက်ခွင့်မရခဲ့ဘူးပေါ့နော်အဲ့တော့အာတတိယဖြစ်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒိုင်းမွန်ခီးကိုရှောက်တဲ့ခါမှာဒိုင်းမွန်ဖြစ်စေဒိုင်းမွန်ဖြစ်ချင်တဲ့စိတ်ကိုစိတ်ဆော်တဲ့အကြောင်းအရာတွေအများကြီးရှိပါတယ်အဲ့အများကြီးแท้ပါလေဒီတစ်ချက်ကအခုအနေနဲ့ပါတယ်ဆိုတော့ကျွန်တော်ပြောရချင်ပါတယ်အဲ့တော့မလေးရှားမှာကျင်းပတဲ့ဒီကြည့်စုခွေးတင်နာတွေကနောက်နှစ်နောက်နှစ်တွေပါလေဒိုင်းမွန်တွေပဲတစ်ခွင်ပေးမယ်ဆိုရင်ကျွန်တော်ဒိုင်းမွန်ဖြစ်ဖို့လိုတာပေါ့နော်ကျွန်တော်ဒီတင်နာတက်ချင်တယ်ဆိုရင်ကျွန်တော်ဒိုင်းမွန်ဖြစ်ဖို့လိုအဲ့တော့ဒိုင်းမွန်ဖြစ်ဖို့လိုအပ်တဲ့ကုန်ချမ်းအများကြီးแท้မှာအင်မတန်မှခိုင်မာတဲ့ကျွန်တော်ကိုဆွဲဆောင်စေတဲ့အကြောင်းအရာတစ်ခုနဲ့ဖြစ်သွားတယ်ဖြစ်ပြီးမှကျွန်တော်အဲ့မှာလဲဆရာနဲ့ဆရာမစ္စတာဆင်းနဲ့အိတ်ခေတ်ကတော့ဂျီထော့ပေါ့နော်။အာညာတိုင်းလိုလိုအာဘတော်တစ်ခေါက်နဲ့စကားပြောဖြစ်တယ်ပေါ့။အာကိုယ့်လုပ်ငန်းအကြောင်းတွေမေးတယ်ဆွေးနွေးတယ်။ပြီးရင်ကြည့်စုခွေးကာလမှာလည်းဆရာနေပြီးတော့ကျွန်တော်ပြောပြတယ်။အာဗမာပြည်ကလာတဲ့ဒိုင်းမွန်တွေအာကြည့်စုခွေးတင်နာမှာတည်မှုတွေအများကြီးပြုလုပ်နိုင်တယ်။အာပြုပြင်ကြောင်းလဲမှုတွေအများကြီးပြုလုပ်နိုင်တယ်။ဆင်ပေါ်မှာဆိုတချို့ဆိုမျက်ရည်တွေကျပြီးတော့ညောင်းမှုတွေလုပ်နိုင်တယ်ဆိုတော့ဘာများလဲပေါ့နော်။အဲ့လိုမျက်ရည်တွေကျတော့အဲ့ဒီတင်နာကဘာလဲပေါ့။အစရလည်းကျွန်တော်အဲ့လိုပြောတဲ့ခါမှာကျွန်တော်ရဲ့စိတ်ဝင်စားမှုကတဖြည်းဖြည်းပုံမြင့်လာတယ်။ပုံမြင့်လာပြီးတော့ကျွန်တော်အဲ့မှာအာပြောလိုက်တယ်ပေါ့။ကျွန်တော်လည်းပြောတဲ့သလိုတော့အာကြီထောက်လာတော့ကျွန်တော်ရေးတဲ့သလိုရေးတာပေါ့လေ။ဆရာကနားလည်းလုံးတော်သေးရပါတော့နော်။အာကျွန်တော်လည်းလို့နောက်နေ့ကြောက်လို့ရှိရင်အာကြီးစုခွေးဒီကျွန်တော်နဲ့ဘယ်လောက်ထိပတ်သက်မှုရှိလဲတော့ကျွန်တော်မသိဘူးပေါ့နော်။ဒီတင်ကြားမှုတွေဘာလဲတော့မသိဘူး။ဘာသာရေးနဲ့ဆိုင်ကာလဘာလားမသိပေမဲ့နောက်နေ့ကျွန်တော်အိမ်မတောင်နေနဲ့မလေးရှားမှာလုပ်တဲ့ကြည့်စုပေးတင်တာကျွန်တော်တက်လိုက်ကြုံစူးစမ်းပါမယ်လို့ကျွန်တော်အဲ့မှာပြောလိုက်ပြောလိုက်တဲ့ခါမှာဆရာဘာသာရေးနဲ့လည်းလုံးဝမသက်ဆိုင်ဘူးလူသားရဲနဲ့သက်ဆိုင်တဲ့တင်တာတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့ကရှင်းပြတယ်အဲ့ဒီကလေးကနေစပြီးတော့ကျွန်တော်ကြည့်စုပေးတင်တာနောက်အချိန်ရှိကျွန်တော်တေချာဖို့တက်မယ်ဆိုတော့ကျွန်တော်ရှင်းထဲမှာစုံဖြည့်ချက်ချတာအဲ့လိုနဲ့2015အာမလေးရှားမှာကျွန်တော်အမှန်တကယ်ဒိုင်းမွတ်ကြောက်နေနဲ့ရောကြည့်စုပေးတင်တာမှာကျွန်တော်တက်ရောက်ဒီဝေးရခဲ့ပါတယ်ဒီဝေးရတဲ့အချိန်မှာအပြောမစုံတော့တရုတ်ငယ်ငယ်ကလေးရနေပြီးတော့အာဖျားเจ้าတွေမှာရောအိမ်မှာရောမိဘတွေရောကျောင်းမှာရောပေါ့နော်တင်ကြောင်းမှုတွေကျွန်တော်အများကြီးနာခံခဲ့ရတယ်။နာခံခဲ့ပြီးမှကျွန်တော်တို့ဒီကျွန်တော်ရဲ့ပင်ကိုစိတ်အရာရောအောင်းဝင်းချင်ရဲ့တင်ကြားမှုအရာရောကောင်းတာလုံးတင်လုံးထိုက်ခဲ့တာဆိုရင်လုံးဖို့အာကိုယ်စိတ်ကတော့အများကြီးရှိတယ်။မလုံးဖြစ်အောင်ကလုံးဖို့လုံးတင်တယ်ဆိုတာရှိတယ်။မကောင်းတဲ့ဟာမလုံးမိဖို့ဆိုတဲ့စိတ်ကလည်းအများကြီးရှိတယ်။မတော်တဆလုံးမိရင်တော့ကမလုံးတင်တဲ့အရာကလုံးမိပါလားဆိုတဲ့တိတွေနဲ့တတိတွေနဲ့တတ်နိုင်ဆုံးတော့ချိန်ခဲ့တယ်ပေါ့နော်ချိန်ခဲ့ပေမဲ့အာလောက်ခဲ့ပေမဲ့ဒီကြည့်စုခွေးကပုံပြီးမှကျွန်တော်ကိုရင်ဘတ်ထက်ပို့ပြီးတော့ကြည့်ရောက်စိတ်ပါတယ်ပို့ပြီးတော့လည်းတက်တက်ဆိုင်ဆိုင်လည်းရောက်ခဲ့ပါတယ်ရောက်ခဲ့တဲ့ချိန်မှာကျွန်တော်ပုံသက်တယ်ဒီကြည့်စုခွေးကတင်တာကတင်ချမှုတွေဒီအာထူးခြားတယ်လို့ပြောလို့လည်းရတယ်လို့အာခုနလည်းဖတ်လိုက်ရင်ပြောတာမသိဘူးပြောတော့အာမထူးခြားဘူးလို့လည်းပြောလို့ရတယ်ဘာလို့ဆိုဒီတင်တဲ့တင်ချမှုတွေကကျွန်တော်ပေါဝင်ချိန်မှာလည်းတင်နေတာပဲဒါပေမဲ့ဒီဟာဒီဘာကြောင့်ထူးခြားတဲ့ချက်တစ်ခုကပါလဲဆိုရင်ရင်ထဲကိုအဆုံးထိအနဲ့ဆိုင်ဆုံးဆုံးထိရောက်သွားနိုင်တာပါလဲ
ဒါလည်းတော့ကျွန်တော်ဟာကျွန်တော်အပြေရှာတယ်။ကျွန်တော်ဟာကျွန်တော်အပြေရှာတဲ့အခါမှာအရင်တော့ကကိုယ့်ကိုတင်ချပေးခဲ့တဲ့ဘုန်းကြီးတွေဆရာတွေမိဘတွေကိုစော်ကားတာတော့မဟုတ်ဘူးပေါ့နော်။ကျွန်တော်ရင်ထဲရရှိတာအမှန်တည်းပြောပြတဲ့ခါကြလို့ရှိရင်ဒီကောင်းတဲ့အရာကြီးကျွန်တော်တို့ပြောဖို့လွယ်ပါတယ်။ကြည့်ဖို့ခက်ပါတယ်။ပြီးရင်လူတယောက်ကိုဒါလို့ရင်ဒါဒီလိုကောင်းပါလေလို့ဆိုရင်ကိုကပတ်စပ်ကနေပြောပြီးတော့ဥပမာကျွန်တော်အရက်စကားနဲ့ပြောဆိုတာပြောသလိုတော့ငါတို့တို့မလို့ပြဲဆိုတဲ့ဟာမျိုးဒီအင်မတန်မှလွယ်ပါတယ်။ဒါပေမဲ့အဲ့ဒီလိုမျိုးကျွန်တော်တို့ကပါဇက်နဲ့ပဲညွန်ကြားမှုပေးမယ်ဆိုရင်လူတစ်ဖက်သားကလည်းရှင်ထဲမှာရောက်ဖို့ခံစားဖို့လုပ်နိုင်ဖို့ဒီရာခိုင်နှုန်းတော့နည်းတာပါလားဆိုတော့ကျွန်တော်တွေ့လိုက်ရပြီးတော့တည်စီခွေးမှာဘာကြောင့်ပုံပြီးကြည့်ရောက်နေလဲပေါ့တကယ်တော့ဆရာကောင်လိုက်ပါပြီးတင်လာတော့မဟုတ်ဘူးဗီဒီယိုနဲ့တင်လာအဲ့တော့ကျွန်တော်ဘာခံစားလဲဆိုတော့ဒီဆရာတွေဒီပုံကိုယ်တွေဒီပညာရှိတွေသူတို့အမှန်တကယ်တိုင်းနာကျင့်သုံးတဲ့အရာကိုတာရင်သူတို့ကိုပေးတာပါလားဆိုတော့ခံစားပြီးအချိန်မှာအဲ့ဒါကျွန်တော်ရှင်ပြောပြောသွားဖြစ်ပါတယ်။အဲ့ဒါနဲ့တပြိုင်နဲ့ကံသောထောက်မဆိုတာနဲ့ကျွန်တော်လင်များမြောက်စလုံးနဲ့ပြိုင်ပြီးအတူတူတင်ယူဖြစ်တဲ့ခါကျရင်အဲ့ဒီတင်ခန်းစာတစ်ခုပြီးတစ်ခုပြီးတစ်ခုတိုင်းမှာကျွန်တော်ပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်နေမယ်။လုပ်နေတဲ့ခါကျတော့ကျွန်တော်စဉ်းစားမိတယ်။အော်လို့တည်စုပေးတာကျွန်တော်ဆော့ဆော့တင်ခဲ့ရင်ကောင်းသားပါဘူးနော်။ဆော့ဆော့စုတင်ခဲ့ရင်ကျွန်တော်တချို့တော့ကျွန်တော်လုပ်ခဲ့တဲ့အမားတွေလည်းဒီထက်တော့ကိုနည်းသွားမှာပါလားပေါ့။အဲ့လိုလေကျွန်တော်တွေးမိတယ်။တွေးမိတဲ့ခါကျရင်ကျွန်တော်အဲ့မှာဆုံးဖြတ်ချက်ချနောက်တော့ကုမ္ပဏီကသာစီစဉ်လို့ကျွန်တော်ကပြက်ခွင့်ရမယ်ဆိုလို့ရှိရင်တည်စုတွေးပြီးမန်နေဂျာပဲဖြစ်ဖြစ်ကျွန်တော်တက်မယ်ဆိုတော့ကျွန်တော်တာလေးခါချတာ။ချထားပြီးဘာမှမတည်စုပေးလို့ပဲအဲ့မှာလေကျွန်တော်တောင်းဆိုမှုတွေလုပ်ကြတာဘုန်းနဲ့ဆရာကွန်ပျူတာလို့ဆရာပုထေးအောင်လို့နဲ့ဆရာပက်ထရစ်လို့နဲ့တိုင်ပင်ပြီးတော့လုပ်မယ်ဆိုရင်ဘာမှပြရတောင်းဆောင်လေဘယ်လောက်ထိတောင်းအောင်ယူနိုင်လဲပေါ့။အဲ့မှာပြောတဲ့ခါကျရင်ကျွန်တော်လည်းကံကောင်းထောက်မှဆိုတာလေအဲ့ဒီစကားဝိုင်းလမ်းမှာရောက်ပြီးတဲ့ခါမှာကျွန်တော်တို့တက်ကြွဆိုအောင်မြဲအကြောင်းလည်းကျွန်တော်လည်းကိုပြောဖြစ်တယ်။အဲ့ဒါနဲ့တပြိုင်တည်းဘမိုင်းမှာလုပ်တဲ့အခါမှာဆာမစ္စတာဆင်းမှလည်းကျွန်တော်တစ်ချက်ချစာပို့တယ်။ဒီစကွေးဘမိုင်းမှာလုပ်တယ်။ဗော်လန်တီယာတယောက်နေနဲ့ပေးဆက်မလား။အဲ့တော့ငွေလုံးကစိတ်မျိုးနဲ့ဆိုတော့ကျွန်တော်လုပ်တယ်မလုပ်ဘူးအလွယ်တကူကျွန်တော်အဖြေပေးကောင်းပေးလိုက်။လုပ်တယ်ဆိုရင်လည်းဟုတ်ကဲ့လုပ်မယ်လို့ကျွန်တော်အလွယ်တကူအဖြေပေးကောင်းပေးလိုက်။မလုပ်ဘူးဆိုရင်လည်းမလုပ်ဘူးပဲပြောလိုက်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့ပေးလိုက်တဲ့စကားဒီစကားတစ်ခွန်းဒီကျွန်တော်ဘလောက်ထိတန်ဖိုးကြီးလဲဆိုတာဒီတိစုခွေးရမယ်တင်ပေးတာဖြစ်တဲ့အတွက်အဲ့ဒီဟာကိုကျွန်တော်တည့်ရတိတိကျွန်တော်စဉ်းစားပါတယ်ကျွန်တော်လုပ်ချင်ပါတယ်လုပ်မယ်လို့လည်းစိတ်ကူးကရှိပြီးသားပါဒါပေမဲ့ကျွန်တော်လုပ်ပါမယ်လို့ကျွန်တော်အဖြစ်ချက်ချင်းမပေးဘူးတိတိချာချာကျွန်တော်ကိုကျွန်တော်လေးခုထုတ်တယ်ကျွန်တော်ဒီတိစုခွေးအတွက်ကျွန်တော်ပေးစားဖို့ရတဲ့အမှန်တကယ်ဆန္ဒရှိရတာကျွန်တော်ထုတ်တဲ့အမှန်တကယ်တန်ဖိုးရှိတာအကျိုးရှိတာအဲ့ဒီအကျိုးရှိတဲ့အရာကိုတခြားမိတ်ဆွေတွေအတွက်ကျွန်တော်ပြန်ပြီးပေးချင်ပါလားကျွန်တော်ကိုကျွန်တော်မေးခွန်းထုတ်ပြီးတော့ကျွန်တော်လုံးဝကျွန်တော်တေးချပါပြီဆိုတဲ့နေ့မှာကျွန်တော်ဆရာကိုအကြောင်းပြန်တဲ့ကျွန်တော်ပုံမှန်ပြီးကြည့်စုပေးမှာကျွန်တော်လုံးလုံးရတဲ့အတိုင်းသာကျွန်တော်ဘလန်တီယာလုပ်ပါမယ်ကျွန်တော်ဆရာမစ္စတာဆင်းကိုအကြောင်းကြားပြီးမှကိုပြည်တော်ကျွန်တော်အတိပေးတာကျွန်တော်လုပ်ပါမယ်လို့ကျွန်တော်အဖြေပေးထားတယ်ဟုတ်တခြားကိစ္စဆိုကျွန်တော်ဘလို့ဖြေရမယ်လို့မေးခေါင်းပေးလိုက်တယ်ဒါဒီကျွန်တော်နဲ့လုံးဝတောင်းဝင်အပြစ်သက်ဆိုင်တဲ့ဟာဖြစ်တဲ့အတွက်တခြားတယောက်ရဲ့ idea အဝင်မခံဘဲနဲ့ကျွန်တော်ကျွန်တော်ကိုကျွန်တော်အရင်တေချောင်းလုပ်အဲ့တော့2016မှာလည်းကျွန်တော်ဒီပြီးတော့မှလုပ်ဖြစ်တယ်ကျွန်တော်ဂရီပေးပြီးဆုံးဖြတ်ထားတဲ့အချိန်မှာကျွန်တော်တတ်နိုင်ဒီွေဒီပွဲဖြစ်မြောက်ရေးမှာအတော့တရေရတယ်ကျွန်တော်ပါဝင်ခဲ့တယ်2019မှာလည်းကျွန်တော်တို့အချိန်ပြန်လုပ်တယ်အားဒီွေကျွန်တော်ပူပေါင်းပါဝင်ခဲ့ရတယ်အဲ့လိုပါဝင်နိုင်တဲ့အတွက်လည်းအဆစအရာရပါတော့အချိန်အားဖြင့်ရောကျန်းမာရေးအားဖြင့်ရောပါဝင်နိုင်တဲ့အတွက်အရာအားလုံးပေါ်မှာလည်းကျွန်တော်ကျေးဇူးတင်တယ်ကျွန်တော်ကိုကျွန်တော်လည်းအင်မတန်မှဂုဏ်ယူကျေနပ်မိတယ်။ဘာလို့လဲဆိုတော့ကျွန်တော် life plan တချို့ရှိတယ်။ကိုစရာတော့မကြည့်ကြဘူးပေါ့နော်။ဝေဝါးတယ်ပေါ့နော်။ကိုယ်တိုင်းမလို့ဖြစ်ပြီးပြီဆိုလို့ရှိရင်ကိုယ်တိုင်းမထိရတော့ကျွန်တော်ကွာမယ်သွားမယ်ပေါ့ fight မယ်ပေါ့လုပ်မယ်ပေါ့။ကိုယ်တိုင်းမလို့ပြီးပြီဆိုလို့ရှိရင်ကျွန်တော်ဒီပရဟိတတွေလူမှုရေးငကောကလည်းဘာသာလည်းပါပါတယ်။အဲ့လိုမျိုးလေးတွေအဖြစ်ကြီးကိုယ့်ရဲ့အချိန်တွေကိုဆမ်စတာပက်ထရစ်လို့လို့လိုမျိုးနဲ့ပါမယ်ဆိုတဲ့ plan လေးတွေရရှိတယ်။ဒါပေမဲ့ဒီတိစုခွေးမှာတင်ပေးခဲ့တာဒီပါလေကုသိုလ်ဆိုတာပြည့်စုံမှလုပ်ရတာပုံပေါ့နော်။ကျွန်တော်ကဘာမှပါလဲရှိတယ်လေ။မရှိလို့မလူလို့မရှိဆိုတဲ့စကားရှိတယ်။ဆိုတော့ဒါတွေပြန်ကြည့်ရတာပါကျွန်တော်ဂိုလန်ဘုံဖြစ်မှကုသိုလ်လုပ်ရတာပေါ့။ဂိုလန်ဘုံဖြစ်မှလူတွေကိုကူညီလုပ်ရတာပေါ့။အခုကရေရနေစပြီးကျွန်တော်လုံနိုင်တဲ့အတိုင်းတော့ကျွန်တော်လုပ်လို့ရတယ်ဆိုတော့အတိပဲပြောင်းဝင်လာပြီးမှကျွန်တော်လုံးအဲ့ဒီအတိနဲ့အတူကျွန်တော်ပြန်ပြီးတော့လုပ်လိုက်ခဲ့လုပ်လိုက်ခဲ့ဆိုတော့ drop out မှာခုနပြောသလိုပဲတည်ယူမှုတွေတောင်းလဲမှုတွေမိသားစုထဲမှာရောအများကြီးရှိပါတယ်ဆိုတော့ဒါတွေဒီ
ပထမတစ်ပိုင်းအနေနဲ့ကျွန်တော်ပြောပြရဖြစ်ပါတယ်နောက်တစ်ပိုင်းအနေနဲ့ဆိုရင်ကျွန်တော်ပြီးခဲ့တဲ့တိကသဘောတူထားတဲ့သဘောတူညီမှုလေးတွေပါတော့ပြောတာတော့နည်းနည်းတော့အားနာတယ်လို့လို့ပဲအဲ့တော့ပထမဦးဆုံးဖြစ်တဲ့မိသားစုတစ်ခါစားတာဖြစ်ရေးပေါ့နော်မိသားစုတစ်ခါစားတာဖြစ်ရေးဒီတိစီခွေးပထမတစ်ချိန်မှာကလည်းကျွန်တော်အများကြီးရခဲ့ပါတယ်ဒီမြားချားမှာရောသာသမီနဲ့ဆက်ဆိုင်တဲ့နေရာမှာမိသားစုပေါဝင်ချေမောင်နှမဆက်ဆိုင်ရေးအထူးသဖြင့်မိဘနဲ့ဆက်ဆိုင်ရေးတွေမှာစကျွန်တော်အများကြီးပြုပြင်ကြောင်းလဲလိုက်ခဲ့တယ်အဲ့တော့ဒီကရနေ့ကကျွန်တော်ဒီလိုမျိုးသဘောတူညီမှုတွေလုပ်တဲ့ခါကျတော့ရှိရင်ပို့ပြီးတော့ရင်ထဲမှာပို့ပြီးခိုင်ပါလေသုံးတစ်ခုလင်မြားယောက်ျားမှာတစ်ခုခုပြောရတော့မယ်ဆိုလို့ရှိတော့မှဒီအတိကနေပြီးတော့ကျွန်တော်အချိန်မီလေးပေါ့နော်ချိန်ပေးတယ်ပေါ့အဲ့လိုဆိုတော့ကျွန်တော်ရဲ့အမှုချက်တစ်ခုကိုပြုပြင်ကြောင်းလဲရမလွယ်ပါဘူးကျွန်တော်တိစုခွဲမှလည်းတင်ခဲ့ရမယ်ဟိုဟာလူတယောက်ကိုပြုပြင်ကြောင်းလဲဖို့အတိအကျတွင်ပြုစုပြောတော်ဖို့ဆိုရင်စံတဲ့လောက်လိုအပ်တယ်ပေါ့နော်လူကျောင်းကိုပြုပြင်ပြောင်းလဲဖို့ဒီအနှစ်တရာလောက်လိုအပ်တယ်လို့ပြောတယ်ဆိုတော့သူတို့ကိုယ့်ကိုယ်ကိုပြုပြင်ပြောင်းလဲရတာအခက်အခဲဆုံးဖြစ်ပါတယ်အဲ့ညမှာဒီကြည့်စုပေးရဲ့အထောက်အပံ့ကိုယ့်လုံးပေါကန်နဲ့မိတ်ဆွေတွေအတိုင်းအဝိုင်းရဲ့အထောက်အပံ့ဒီလိုဂရိကဝတ်တွေရဲ့အထောက်အပံ့အဲ့ထဲမှာပို့ပြီးတော့တင်ချာသွားတာဒီဂရိပြုတဲ့ရုပ်ကိုကားချက်လေးကိုဒိုင်ဘုတ်ပို့စီရတယ်ကျွန်တော်ကိုတစ်ချက်လက်ဆောင်ပေးတယ်ကိုယ်တိုင်ကိုကိုကြောင်စရာထောင်းရတယ်ကျွန်တော်လက်ဆောင်တစ်ချက်ပေးတယ်သူတို့ယောက်ပေါ်မှာလည်းကျွန်တော်ဒီကနေ့ကျေးဇူးတင်ကြောင်းကျွန်တော်ထပ်လောင်းပြီးတော့ပြောချင်ပါတယ်အဲ့ဒီတစ်ချက်စလုံးကိုကျွန်တော်အဲ့ခိုင်းဘုဘက်ဒီဘက်ကျွန်တော်ဖြတ်သွားဖြတ်လာမကြည့်ချင်အစိုးမြင်ရတဲ့နေရာမှာကျွန်တော်အများအားချိန်ထားတယ်ချိန်ထားပြီးတော့အခုတိုက်ဆိုင်ဆောင်ပဲဒီမလာခင်ပေါ့ဒီမလာခင်မှာကျွန်တော်ကကျွန်တော်အိမ်မှာစိတ်ထဲမှာအမျိုးခံစားမိတယ်ပေါ့နော်ကျွန်တော်ကြည့်စုခွေးတွေတက်ခဲ့တယ်ပြုပြင်ပြောင်းလဲမှုတွေလုပ်ခဲ့တယ်ဒါပေမဲ့အချိန်လေးကြာလာလို့လားကိုယ့်ရဲ့ငကိုအမှုအကျင့်ရမယ်ပြန်ပြီးအနိုင်ယူနေလို့လားကျွန်တော်ရဲ့သွားနေတဲ့ကောင်းတဲ့ဘက်ကိုဥတည်ပြီးသွားနေတဲ့လမ်းကြောင်းမှာဒီဂရီကတော်တော်လေးရော့နေသလားပေါ့ကျွန်တော်ခံစားမိပြီးတစ်ဖက်ကိုလဲလိုက်ကြည့်လိုက်ကိုယ်စရာပေးတဲ့ဘုတ်လေးကိုကြည့်ပြီးတော့ဖတ်လိုက်ဒါဟုတ်မဟုတ်ရလားပေါ့ကြည့်လိုက်ပြီးရင်တခြားတစ်ဖက်ကိုပြန်ကြည့်လိုက်ဒီစားတော့ဒီစားပါပဲတစ်ဖက်မှာတတ်ထားတယ်ရကိုထုံးပေးတဲ့ဟာကိုဖတ်လိုက်ဒါဒီတိုင်းကလုံးချင်တာ။ဒါ true လေဒီအချိန်တန်းမှာပဲတတိလေးရတယ်။ကိုကိုကိုလည်း revive လုပ်နေတယ်။တခုကတော့ဒီစားရီမရှိတော့မှဒီလောက်တော့မှဖြစ်မလားဘူးနော်။အဲ့မှာမဟုတ်သေးဘူးပေါ့။ဒါအတိတ်ကဖန်ပြန်ပြီးလုပ်ရမယ်။နိုင်ဆိုင်ဆောင်ပဲအဲ့လိုလို့ကျွန်တော်အတွေးဖြစ်နေတဲ့တနေ့မနက်ခင်းမှာကိုစရာလည်းကျွန်တော်ဖုန်းဆက်လာတယ်။ဒီကြည့်စုကိန်းနဲ့ပတ်သက်တဲ့အကြောင်းအရာလည်းကျွန်တော်ဆွေးနွေးဖြစ်တယ်။ဆွေးနွေးဖြစ်တဲ့အချိန်သူဖုန်းဆက်လိုက်တာနဲ့အဲ့ချိန်မှာကျွန်တော်ခံစားရတယ်လေကျူတင်နိုင်တင်ထားလည်းမဟုတ်သူကျွန်တော်ဘာပြောချင်လို့ဖုန်းဆက်ပါလဲမကျွန်တော်ရောရောဆိုကျွန်တော်ဖုန်းထဲမှာရေပုတ်လိုက်တာမိနစ်30ယောက်ကြာပါတယ်အဲ့ဒါပဲစာစီပြီးမှရုပ်ကြတာလားလေဘို့ဘူးလို့အခုကျွန်တော်ရင်ထဲမှာဒီအပိုင်းမှာဒါတွေဖြစ်နေတာဒါတွေဒီလိုဖြစ်နေတာကိုကောင်းတာကိုမကောင်းတာပို့လို့နိုင်တယ်ကိုမလို့နိုင်တာအဲ့ဒါကျွန်တော်ရင်ဖွင့်လိုက်တဲ့ခါကျတော့ရင်ထဲမှာလည်းပေါ့သွားသလိုပြန်ပြီးတော့လည်းအားလည်းရှိသွားတယ်ကိုကတော့လည်းလုံနိုင်သွားတယ်ပေါ့တော့အဲ့ဒီမှာနောက်တစ်ခုကကျမ်းပါကျမ်းမာကြီးကကျွန်တော်ကိုကျွန်တော်လည်းလုပ်မယ်လို့ဆုံးဖြတ်ထားတာကြားလာတယ်။ဆုံးဖြတ်ထားတာပဲရှိသေးတယ်နော်။မလုပ်ဖြစ်ဘူး။ဆိုတော့ဒီကနေ့သူကြီးကပြီးပါတော့ဟာဒီတစ်ခါမှမလုပ်ဘူးဆိုရင်မဟုတ်တော့ဘူးနော်။ဆိုတော့လုပ်တယ်လုပ်တယ်လုပ်တယ်။တစ်လလောက်တော့ okay ။နှစ်လ okay သေးတယ်။သုံးလမဆိုးဘူးဟုတ်သေးတယ်ဗော။လေးလ၅လတော့ကနေစပြီးတပြေးပြေးနဲ့ရောက်လာ။တော့လာမလို့ဖြစ်ဘူးမလို့ဖြစ်တာနဲ့တပြိုင်တည်းနေတဲ့နေခင်းတွေမှာဒီကိုမိတ်ဆွေတွေကွာလာတဲ့ခါမှာတက်ကြောက်လို့လမ်းဆမ်းမှုတွေကစားွာွာတိတာဒါပေမဲ့အကျိုးတော့မရုပ်ဘူးလို့ဆုံးဖြတ်ချက်တစ်ခုချပြီးတော့ကျွန်တော်လက်တွေလုံးတဲ့ခါမှာအဆုံးထိမလုံးနိုင်သေးတော့မှစလုံးတာလုံးကြည့်ပါတေချာတော့အကျိုးရှိတယ်ကျွန်တော်ဘာလို့အကျိုးမရုပ်ဘူးလို့ပြောချင်လဲဆိုတချိန်တော့ကျွန်တော်ရဲ့ပင်ကိုယ်စရဲ့လည်းမနဲ့အိမ်ရထားဖို့ရအင်မတန်မှပြင်းတဲ့လူကြောက်ဖြစ်ပါတယ်အဲ့တော့နောက်ဆုံးအချိန်ကြာမှမဖြစ်မနေထားရမယ့်အချိန်ကြာမှကျွန်တော်ထားလိုက်ရှိတယ်။ဒါပေမဲ့ကျွန်တော်ရဲ့နေစဉ်ဘဝတွေဒီကိုယ်နေစဉ်တိုင်းနေလို့အများအားရတာမဟုတ်ဘူးခေါ့။အကြောင်းကိစ္စကြီးငယ်နဲ့မိသားစုအရေးလုပ်ငန်းကိစ္စတစ်စုံတစ်ခုကြောင့်မနေ့ဆော့ဆော့မဖြစ်မနေကျွန်တော်ထားကိုထားရမယ့်ရင်ပြိုးတွေမကြမကြကျွန်တော်ဘဝတွေမှာကြုံရတယ်။ကြုံရပြီဆိုလို့ရှိရင်ကျွန်တော်စိတ်ဆိုးပါတယ်။ကျွန်တော်စိတ်တို့ပါတယ်။ပြီးရင်ဒီကိစ္စကိုကျွန်တော်ပြောင်းလို့ရရင်ပြင်လို့ရရင်ပြင်ချင်ပါတယ်။
然后比如说，这种没水的呀，咱们分六大楼嘛，喏，哎，我们之前呢，六大标的啦，要做啥呢，六大标的啦，反正所以可以搞不便宜了嘛的，谁是的？朝内瓜药是，可能哪一道不骗人的啦，现在一道瓜药啦，是吧？我没水了，估计怕没六大标的，你干啥都说到人家身边管的，哎，六标过过过，搞出来不稀罕，那么过程嘛，怎么个过啊？撇瓜嘞，是吧？后面。ဒီအရေးချက်ကိုအတိုင်းအတာကိုကြည့်ကြအောင်လုပ်ပြလိုက်နောက်ပိုင်းမှာဘာ conference ရပါလဲပေါ့နော်ပုံမှန်အားဖြင့်ဆိုရင်ဟုတ်တယ်ပြင်းတယ်မထချင်ဘူးသို့တော့အရေးအကြောင်းတစ်ခုရှိရင်ကျွန်တော်ဈေးမစစ်တော့ကျွန်တော်ကိုကျွန်တော်လည်းမနေ့၄နိုင်လည်းကျွန်တော်ထနိုင်လည်းသွားနိုင်တယ်မနေ့၅နိုင်လည်း၄နိုင်ထနိုင်လည်းသွားနိုင်တယ်အဲ့လိုသွားတဲ့အတွက်လည်းကျွန်တော်ကျောင်းပိုင်လည်းကြီးခိုက်မသွားကျွန်တော်အေးအေးလည်းပြတ်မသွားဘူးကျွန်တော်ဘာမှလည်းဖြစ်မသွားဘူးအလုပ်လည်းပုံပြီးတော့ထိရောက်သွားတယ်ဆိုတော့အတိတ်စိတ်ကလုံးဝခိုင်မာသွားတယ်ခိုင်မာသွားပြီးကျွန်တော်ကျွန်တော်မနေ့ထားနိုင်တယ်ဆိုတော့ confidence တကူကျွန်တော်ရလာတယ်။ဒါဒီကျွန်တော်တက်မိုင်နဲ့ပတ်သက်ပြီးသူတရားရတယ်ဘိုင်းတစ်ခုဖြစ်တယ်။နောက်ကုသိုလ်နဲ့အာကိုရစာပြောသလိုပဲအမှန်တကယ်ပဲကျွန်တော်အရေးဖြစ်ပါဘူး။ဟိုတည်းရပြီကျွန်တော်ဒါလေးဖြတ်ပြီးတော့ဒီနေ့ပဲရေးကောင်းလာတာဆိုတော့အဲ့ဒါကိုစရာလေးပုံစံနဲ့မနေ့ပါပဲစဉ်းစားလိုက်။ဒီအခုပဲစရေးကောင်းလာဆိုတော့လာတော့မှနောက်တစ်ချောင်းလောက်လာတော့မယ်မထူးတော့ဘူးဆိုရင်မထူးတဲ့ခင်းကောင်းမလားအဲ့လိုနဲ့ဖြစ်နေတဲ့ချင်းသားမော်နီတာရီတော့ကတော့ကောင်းတယ်ဘောလို့ဥက္ကဋ္ဌရေးဒါပေမဲ့ကျွန်တော်ဒေချာတာကျွန်တော်ပို့လို့ဖြစ်ပါတယ်ပို့လို့မရေးတာလည်းရှိတာပါပို့လို့ဖြစ်ပါအရင်ကလည်းကို့အထာနဲ့ကို့အထွာနဲ့ကို့လုပ်ဖြစ်လုပ်ပါတယ်သို့တော်ဒီဂရိကောစပီးတဲ့နောက်ပိုင်းမှာနံပါတ်1ကျွန်တော်ပို့ပြီးလုပ်ဖြစ်ပါတယ်နံပါတ်၄တစုံတစ်ခုကောင်းတဲ့အရာကောင်းဖို့အတွက်လုပ်တိုင်းလုပ်တိုင်းမှာစိတ်ကိုရှင်းပါတယ်။ခုနလည်းပြောရတဲ့အချိန်မှာပါပါတယ်။ကောင်းဖို့ကုသိုလ်ကလည်းအမအေးပါပြောရတဲ့အချိန်မှာပါတယ်။စိတ်ကုသိုလ်လုပ်တာတော့မှန်တယ်။ကိုယ်စိတ်ရှင်းမှသာဖြစ်။ဒီကုသိုလ်ကကုသိုလ်ရောက်တယ်ပေါ့နော်။ဟိုပေးလိုက်တယ်မိတ်ဆွေကြောင့်ကိုကူညီလိုက်တယ်ထားပါတော့၊လှူလိုက်တယ်ထားပါတော့နော်။အာဘုန်းကြီးကြောင့်လှူလိုက်တယ်ထားပါတော့။ကိုယ်စိတ်ကလှူတော်လှူတော်လည်းပဲလှူတော်လည်းပဲကိုယ်စိတ်ကမရှင်းရင်အဖြစ်လေအဲ့ကုသိုလ်ကအဲ့လောက်ကြီးအထောက်အပံ့ရောက်ပုံပါနော်ဒါပေမဲ့အခုဒီဟာတွေတိကျတော့ခိုင်းပါအာပေးနိုင်ပေးနိုင်တော့တထောင်တက်နိုင်တထောင်တက်နိုင်တော့တထောင်တက်နိုင်တထောင်တက်နိုင်တော့တခုခုလူအားဖြင့်တခုခုလုံးပေးနိုင်လုံးပေးနိုင်တော့အကုန်လုံးစိတ်ရှင်းတယ်ဘာမှတော့ဖွဲ့မရှိပဲနဲ့ကျွန်တော်ပို့ပြီးလုပ်တယ်လုပ်နေတဲ့ခါမှာအာပပရရတခုပေါ့နော်ပြီးကိုစိတ်ရင်းပါကိုရဲ့ငကိုမူလငကိုမူလပါနဂုံမူလအခုကမူလလို့ပုံပြပြပြောင်းလဲနေလို့ပေါ့နော်အခုကနဂုံမူလစိတ်ကဝင်လာတဲ့ချိန်မှာအဲ့ဒီဟာနဲ့ကိုယ့်ရဲ့နဂုံမူလစိတ်နဲ့ပြုပြင်ပြောင်းလဲနေတဲ့စိတ်တစ်ခုနဲ့ကို့အထဲမှာရံဖြစ်နေတဲ့ချိန်ကြရင်အခါလေးကြလို့ရှိရင်အခုကအနိုင်အရင်တော့ဆိုရင်နဂုံမူလပဲအနိုင်ယူနေပေါ့နောက်ပိုင်းကြလို့ရှိရင်ပြုပြင်ပြောင်းလဲစိတ်ကပုံပြီးအနိုင်ယူနေရှိပါမယ်ဆိုဥပမာလေးနဲ့ကျွန်တော်အခုလည်းကောင်းလဲပေါ်လာလို့ပေါ့နော်ပြောရချင်တာရည်စရာလည်းကောင်းပါတယ်အဲ့ကျွန်တော်မန္တလေးမှာမန္တလေးကျကျွန်တော်တန်းနေကြဟိုတယ်တစ်ခုရှိပါတယ်အဲ့ဟိုတယ်မှာကပ္ပကေဝင်တဲ့ track တစ်ခါမှာလုံချွေးအဆောက်ဦးလေးတွေရှိတယ်အဲ့ဦးလေးတွေဆဲမှာတယောက်ကတော်တော်လေးဟိုချက်ချင်းချက်ချင်းထလာပါတော့တယောက်ကကျတော့ကျွန်တော်မနေ့ပိုင်းအလုပ်အများများတယ်အလုပ်များများပြီးတော့ check out လုပ်တဲ့အချိန် check out လုပ်ပြီးလည်းခရီးဆက်မဲ့အချိန်နဲ့အချိန်ကတော်တော်လေးကိုကျက်တယ်ပေါ့အချိန်ကျက်ပြီးတော့ကျွန်တော်ဟိုတယ်အမြန်ပြန်တယ်အမြန်ပြန်ပြီးအထုပ်ပိုးတွေပြင်ဆင်သိမ်းပြီးအမြန်ပြန်ထွက်ရတယ်။အဲဆိုင်ဆိုတာနဲ့အဲ့ဒီမှာကားလည်းတော်တော်များတဲ့ခါကျတော့ကားပါကင်ကလည်းဝင်းတယ်မဟုတ်ဘူးလမ်းပေါ်မှာပဲဆိုရှင်းလို့တော့ဆိုကားပါကင်လောက်ရမယ်ဟာနဲ့အဲ့ရှင်းမှာခါတိုင်းအနေနဲ့လုပ်ပေးတဲ့ဦးလေးရအဲ့မှာတယောက်ကတွတ်တွတ်လဲ့ရှိတယ်တယောက်ကတိတ်မတွတ်ဘူးပေါ့အဲ့ဖြစ်ချင်တော့လည်းအဲ့ဒီမှာတွတ်တွတ်လဲ့ရှိတဲ့ဦးလေးနားရည်ရက်နဲ့တိုက်ဆိုင်တယ်အဲ့ဟာတော့မတွတ်တဲ့ဦးလေးရကြထုံးစံလိုက်ပေါ့တော့ကျွန်တော်ကားဝင်လာတာမြင်တယ်ဟိုလမ်းလည်းမပြပေးဘူးဘာမအခုညီမပြောတော့အေးအေးထိုင်ပြီးကျွန်တော်ပြန်လေးရှိပြန်လေးခါလိုက်မှာအများအားမို့ကိုပေးလေးတော့ရှိတယ်အာတယောက်တိုင်းတယောက်တိုင်းပေါ့နော်အဲ့လိုတယောက်တစ်ထောင်တစ်ထောင်အကုန်လုံးပေးတာပေါ့နော်မရှိတဲ့လူဆိုတော့မှပဲတယောက်ပါပေးလိုက်ပါဆိုတော့ကျွန်တော်အများအားပေးလေးရှိတယ်အဲ့ဒါကျွန်တော်စိတ်ကလည်းတော်တော်စိတ်လိုတယ်ပေါ့နော်ခဏလေးကြံခီးတယောက်တော့ဘုကိုပေးတော့ဘုကိုလောက်အချိန်မဟာမတဲ့ကြားတယ်ဒီလောက်ကားလေးဆိုင်နေတဲ့ချက်တဲ့ကြားသူကအေးအေးထိုင်နေတယ်လေလာမကူဘူးအဲ့တော့စိတ်ကအလိုဖြစ်လာပြလာပြီးအခန်းထဲဝင်ထုတ်ပိုးတွေတင်းတင်းဆက်ပြီးပစ္စည်းတွေပါရှင်းပြီးပြန်တော့ပြန်တော့လည်းချက်အားထုတ်နေချိန်ကျတော့
哎，乌龟两滴了滴了，怎么变得干净？乌龟两滴了滴了，干净。哎，就年轻人不了了，今天都没有管了嘛。哎，就老家伙归出来。哎，现在变得多着嘛，你给啥就老朋友了，变八路的了，大八来好多，好啦。哎，你谁个钱回来了？钱钱就老家伙 OK， 你买啥都一点可能，别搞米就老多不公平。做大的。啊，啊，撇撇地，啊，招伢地，对对妈妈撇高撇嘛的，都到底地主归田钱啊撇，只要你路有多少多泥土的路钱啊撇，啊，钱来是干来嘛，撇撇来嘛，知道吧？天天压的时候，知道要给他撇嘛的，嗯，知道这块块嘛，都拿来看上了吸引，地主归的这块块地，快差路不一样，说哎，干嘛？这个呢，昆明就老难了，知道？哇，弄他了，啊，没老爷我标了我，老爷标没错。啊，那今天嘛，没事就我们家一样嘞，啊，技术没得了，再过来就来，伢子洗嘞，啊，没得工资就来，伢子洗嘞。哎，看这了，啊，这了技术贵嘛，黑体嘞，这了地老难嘞嘞，但是不得比这了我嘞，先把开我东方上端来的，我不买嘞，那就去了看着，哎嘛，后面的木头了，再比较一下嘛。但是地主归地难嘛，只能把地拉下来说。现在大家调过呢，知道吗？米的路牌变低了，调的地方哎，啊，地价了后面也交油嘛。现在大家调个南方人呢，啊，水土高压多了。水土高压的看着了，你水土地都调台湾，对比都调台湾高压多了，都九来年，但是米是一没单嘛，强大来的不嘛那么些。那么哎，现在呢？不过的，地主归也店家户嘛，反正说没漏的，变大了是嘛，没一万的标嘛，没漏的没漏一点的药，没漏别的业务，漏的漏开的药，漏业务可能，但干的没有嘛，变大了是的业务，哎呦，多啊，爱学出国，多啊，兄弟搞来人来，大家都对，都也漏啊，难不好。比如，阿妈那个白菜嘞，白鲜的，伊咪当阿妈恁来。都不有呗，冇搞呗，都哩冇好干，冇落户，所以嘛，冇搞呗，你来嘞，那差的时候你要干，就干嘞。哎，看着，对，哎嘛，搞木骨头出来的嘛，年比年也业绩嘞。都哩，阿五，那差那个路水土地都高压嘞，是吧？那差路啊低嘞，都是阿年比咯，那差冇得嘛都哩，那伢伢年比咯，路有咯，都阿得阿年钱嘞，是嘞。现在的看着了，哎，现在到屋里边的水土不，人比人细算的，那差路的不低哦，都搞久的了，天天比嘛，啊，你那嘛现在在人家里头了，第一次的搬迁还蛮的，第一次有加标的搬迁还蛮的，那前前嘛，今年嘛，都一次加标的，哎，差不多拉下，所以都要到屋里边来说，第一次有搬迁还蛮的，才要新人，都来嘛，就屋的差，那他妈都来才来没要谁啊，我搬迁还蛮是要谁啊？哎，这都别那这样干的，上机上机的卡就一放不了的了，那边的，带那不去嘛，百姓他们那里说，你必须点那下的钱嘛。哎，不过，哎，人那创业百姓他们就哎生意大了咯，人比安逸的。安逸个路也没得过咯，把皮路他们有人家也干的，把账没修的，是吧？都得在钱大来的，都做大的米流。มากองเนี่ยเตียนจ้าหมู่ก็มีทาเก็บแต่แกนู้นดีรู้มิวแลมเบ้มาตายเนี่ยยาลาทุ่งเก้ายาบุสวาดีแต่เต็มมาตะขาเราดูอันยายเลยไม่ชิวซึ่งตู้ยาลาทุ่งกูเก้ายาบุมาตู้ฉันลาตายเองตู้ตาดมีเนี่ยตู้กูพลุ่มยิ้มเลยงั้นเราก็พยายามแลมเบ้มายาลาทุ่งกูเก้ายาตู้ฉันลาตายอ่ะดีเตียนจ้าหมู่เล็กเส้นกันตัวเลยสโลชินตาดมีเนี่ยเลยกูจู不算不差的，就差钱财给你洗了。把路搞了嘞，啊，撇路没？南北嘛，现在那土边包压不大，所以嘛，南北还有晒。巴黎呀嘛，北尼呀嘛，面那路现在那土，北路面现在那土高压没？都嘛洗的，啊，算啥的？以前的土不多了，但你第一步嘛有嘞，第一步嘛嘞还不缺的。啊，那你这里
နားလည်သလိုပဲပြောပြမယ်နော်ဒီသတင်းဒီဘယင်ကြီးစီရောက်သွားတဲ့ခါမှာဘယင်ကြီးကနေပြီးတော့အဲ့ဆင်းရဲသားကိုအမတ်ရာဟုကြီးကြီးခတ်လိုက်တယ်ဘောနခုဖြစ်ဆိုတော့ဝင်ကြီးဖြစ်မှာလားဘောနဝင်ကြီးခတ်လိုက်တဲ့ဟာဒီဘလောက်ကြီးသူတို့မိသားစုကောင်းစားသွားလဲဆိုတောင်းစင်ဆွေစင်မျိုးဆက်80ကြီးဘယင်နားတော့မှာအမှုထိုင်ပြီးတော့ကောင်းစားသွားတယ်ဘောနအဲ့ဒီတင်ချောင်းကိုကျွန်တော်သိရတဲ့ခါမှာကျွန်တော်တို့တဘာဘရိတ်လုပ်တဲ့ခါမှာလည်းဒီလိုမျိုးဉာဏ်ပညာနဲ့ရှင်တဲ့ကောင်းမှုတွေနဲ့ကိုယ့်ရဲ့မိသားစုကိုယ့်ရဲ့မိဆွေကိုယ့်ရဲ့ကိုယ့်ရဲ့ကိုယ့်ရဲ့ကောင်းလိုက်ကိုလမ်းညွှန်ပေးနိုင်ဖို့ဒီမှာမှာအရေးကြီးပါတယ်ဆိုတော့ခေါင်းဆောင်လုပ်ငန်းဖြစ်တယ်ဆရာလုပ်ရတဲ့လုပ်ငန်းဖြစ်တယ်ဘယ်ရကြီးကိုထပ်ဆိုတာလည်းရှိသေးတယ်လေအဲ့ပါအိမတာမှာစိုးသွမ်းတဲ့လူပြောက်ကဘယ်ရကြီးရှစ်ထပ်ထုတ်တယ်နော်ခုနကအခုမှပြောပါငယ်ကြီးချစ်တာပါတော့ငရဲကြတယ်ပေါ့နော်ငရဲကြတဲ့ခါကျတော့ငါလောကမှာနေတော့ငါအဆိုးဆုံးလူပေါ့အခုလည်းငါငရဲကြီးရဲ့အောက်ထပ်အောက်ဆုံးတက်ချစ်တာမှာရောက်နေပေါ့ဘယ်သူမှပြုဆိုင်ကြမလို့တော့ငါအောက်ပါလေဘယ်သူမှပြုအနေလိုမျိုးခုံးပြလို့ခုံးပဲတော့ကတော့လုံးလုံးခုံးနေတယ်ငရဲကြီးရဲ့ကိုအောက်ဆုံးတက်မှာလို့ကတောင်းတဲ့နေလဲကျင်လိုက်တောင်းချမ်းနေရတော့လူလူလောကမှာလည်းဆိုးခဲ့တယ်လေအဲ့ခါကျတော့အောက်ထပ်နေလူပြောဟေးအမောဟုတ်ကိုတိတ်မခုံနဲ့ပုံနေကြတယ်အောက်ပါလေလူရှိသေးတယ်ပေါ့အဟိုးလို့လည်းကတိရာမရဲ့ကြီးရှစ်ချက်ပါပြောလို့အောက်မှာမရဲ့ရှိသေးလို့လားအရှိသေးတယ်ဒါဆိုကျွန်တော်ကအိမတန်ကသိုးသွမ်းတဲ့လူမလို့အောက်ဆုံးထက်ရဲ့ရဲ့အောက်ဆုံးထက်ရှစ်ချက်မှာရောက်တယ်ခင်ဗျာအောက်ဆုံးထက်အောက်ဆုံးမှာရောက်တယ်ခင်ဗျာဘာလူမလို့လဲပေါ့ခင်ဗျာလူလောကမှာနေတော့ဘာလဲပေါ့ဒီကံဆိုတိုက်ဆိုင်မှုရှိနေခွလို့ပါတော့ကျွန်တော်ကဆရာဘုဆရာမှာအဲ့တော့ခေါင်းဆောင်လောက်တုတ်တဲ့ခါမှာဆရာတုတ်တဲ့ခါမှာကျွန်တော်ဟိုပိုင်းရွှန်းစွာလမ်းကြောင်ကိုကိုလုံးဖြတ်ပြီလို့ဆိုငရဲကြီးရှစ်ထပ်မှာကျွန်တော်တို့တွေ့တယ်နောက်ထပ်တစ်ချက်ပြည်အဲ့ဒီပြည်ကတော့တော့ဘယ်လုံးပြည်နဲ့လုံးကျွန်တော်တို့နာတိထားနားတယ်ထားတဲ့အရာအားလုံးကျွန်တော်လုံးတယ်လုံးတယ်နော်ဟုတ်မကောင်းဘူးမလုံးပြည်ဘူးလို့ကျွန်တော်လက်ခံတိထားတဲ့အရာအားလုံးမလုံးပဲနေမိသလားမကျွလို့မိဘူးလားကျလို့ဒါပဲဒီလိုမျိုးတင်ချောင်းဆိုရင်ဒီလိုဥပမာတွေတိရတဲ့ချိန်တိုင်းချိန်တိုင်းမှာအဲ့ဒီကခုမှာအမြဲတမ်းကျွန်တော်ကိုချိန်ပေးတယ်လမ်းကြောင်းမှာကိုတက်ပေးတယ်နော်အဲ့ဒါကိုကျွန်တော်ပြောင်းချင်တယ်နောက်ဆုံးအနေနဲ့ MC ကလည်းဟောကျော်ထက်အောင်မိုးတဲ့ MC ပါနော်အနာမှာဆောက်ပြီးဖြစ်တဲ့အတွက်တစ်ခုနောက်ဆုံးတစ်ခုပြောင်းချင်ပါတယ်ကျွန်တော်အနေနဲ့ကျွန်တော်ကိုယ်တိုင်ရောကျွန်တော်မိသားစုပါရောဒီလိုမျိုးအကျိုးကျေးဇူးတွေအများကြီးခံစားရရှိခဲ့တာဖြစ်တဲ့အတွက်ဒီနေ့မိษွေတွေအားလုံးလည်းကျွန်တော်လက်ထူခံစားစီချင်ပါတယ်။တက်ဖူးတဲ့မိษွေတွေမတက်ရသေးတဲ့မိษွေတွေကျွန်တော်ထင်ပါတယ်နောက်နှစ်ကြီးစုပေးမှာကျမလည်းကျွန်တော်စီနီယာလာမပြူအခြေအနေအခက်အခဲကြောင့်ကတ်တက်ထားတဲ့ခါကျတော့ကြီးစုပေးတက်ချင်လို့ကျွန်တော်လိုပဲအနည်းဆုံးတော့နောက်နှစ်ကစီနီယာဖြစ်အောင်လုပ်မယ်ဆိုရင်မှစူးစမ်းနေတဲ့မိษွေတွေလည်းဒီကိုရက်ထဲမှာဒီခမ်းမထဲမှာပဲဖြစ်ကျွန်တော်ရဲ့ဒီမှာမလာတဲ့ကိုရက်ထဲမှာဖြစ်အများကြီးရှိမယ်လို့ကျွန်တော်ယုံကြည်ထားတယ်မျော်လင့်ထားတယ်အဲဒါကြောင့်ကျွန်တော်ဒီနေ့တောင်းဆိုချင်တာကြည့်စုပေးတင်တာကိုကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဆက်ပြီးတော့ကျွန်တော်စူးစမ်းပြီးတော့လုပ်ကြရအောင်လို့ကျွန်တော်တောင်းဆိုချင်ပါတယ်အခက်ခဲစားစားအရာရပါတော့အခက်ခဲအများကြီးရှိတော့လည်းပဲကျွန်တော်တို့ပေးဆက်ခဲ့တာဒီစူးစမ်းခဲ့တာဒီထိုက်တန်ပါတယ်ဆိုတာကျွန်တော်မျှဝေချင်ပါတယ်ဆိုတော့တကယ်လို့များကျွန်တော်တို့ကြည့်စုပေးတင်တာဟိုဘယ်ချိန်ဖြစ်ဖြစ်ပေါ့ဘယ်နေရာဖြစ်ဖြစ်ပေါ့အာကောင်းဆောင်နေအနေနဲ့ဥဆောင်ပြီးစူးစမ်းပြီးတော့လုပ်ရသလိုရှိရင်ကျွန်တော်အနေနဲ့လည်းကျွန်တော်အသက်အားကျွန်တော်ပါဝင်နိုင်တဲ့တထောက်တနေရာနေပြီးတော့အမြဲကြည့်စုပေးအတွက်ဆိုရင်ကျွန်တော်ပေးဆက်ပြီးအမြဲပါဝင်ပါမယ်လို့လည်းကျွန်တော်ဒီနေ့ခရီးပေးပါမယ်ဟုတ်အဲ့ဒါလို့လည်းဆိုဒါပေမဲ့မှာရေရှည်အောင်မြင်ဖို့ရန်အတွက်ဆရာမစ္စတာအဆင်းကလည်းပြောတာ blueprint for success မှာပါပြောထားတယ်ဆိုတော့ဘုံ common value ရှိဖို့လိုအပ်ပါတယ်ပေါ့ common value ကျွန်တော် developing မိသားစုအားလုံးအတွက်ကျွန်တော်ရဲ့ common value ဒီတည်ဆွေရဲ့အင်ကြမ်းမှုတွေပါလို့ကျွန်တော်ပြောချင်ပါတယ်ဒါကြောင့်ဒီအားလုံးဒီတန်ဖိုးကိုကျွန်တော်နားလည်ပြီးတော့ဒီတန်ဖိုးပေါ်မှာကျွန်တော်တန်ဖိုးထားပြီးတော့လိုက်နာဖို့အတွက်ကျွန်တော်တောင်းဆိုချင်ပါဒါကြောင့်မို့လို့ကျွန်တော်တည်ဆွေကိုဆက်လက်ပြီးစူးစမ်းပြီးတော့လုပ်ရအောင်ကျွန်တော်တောင်းဆိုရခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးများချင်ပါတယ်